Gorama Miaswa Paya, Paya Pitu Yauto Mubi now. Paya Nazi B night. Patama wasuro mu a bidwen. Yaku, be mu de peganji. Po u downo. Patama ati. Jualaro muzen. Tambula. Weza meda. Indimanda. We luganda. Hudo balumen levane. Ea pata. Nagamendo. Tayaji e mace. Taijuibi. Now go away, Lunga. Sando muido miau. Be a chimino mugevare. Balumen levane. Nagamendo. Yaso afeai. Biari donne. A deep yasea. Yamauri muza. Izigane. Baliga. Gongeni non donne. Bubangui. Tu dazana. Tiri. Mi shido. Gondo night. She pay me up yeto. Gago dam yaswa piai. Do guiding and all. Gonago yaswa piai. And the guiding and all. Gatafam yaswa piai. Gavando rune do. Lagando yashitado. Sano miau tabanaui. Savazi tatan. Sidi. Dita gugu gejavari. Yaswa pia pianjo adwabi nautu. Tobalume miane. Nagamendo e Piosu, the Gamiago, Tiayado, Puebu, Puima, Sani Maunandi, Miaswa Payai, Gondrengu, Tishi Jaya the Pin, Miaswa Payago, Pumio Ludo, Sandamia, Pientanzua, Bobola Gejavare. Tojao, now the chain Miaswa Payago, Pudue Gwen, Jungalin, Sani Maunan, Nau, the U, Mame Satan. A three bay a jang jaya me who Kari Saka Target Javari. Dodo, Miaswa Paya, Paya Pidomu being our meal night. Pull down loop. Dudia, Jane Joala Doka. Bui Buga, Bui Mago, a three bay jang jaya, Melio B. Lagounda Udi, Mizanga, Sudanga, Pumio Gavari. Puimaga, Mimido, Kadigawo, Tashibalie. Puibua, Mimigo, Payasin, Joala Jow. A thing may be a Jamajado Jow. Puibu are Sina Duabi. Pawa set dang. E Puibu Nantu. Mapiaba Louis Payahu. Moman Buaga. Suit down everybody. Puimai to suit downa. Puibu theatin. Puimago, a Pimayu, a Miamatabe. A do mapia dole, danger pija pisigamu. A do bumpaya badi da lu. Su dange piambari. Eri kama, miaswa piasenga. Now e a yan night, the ye kitty ahudo, nanga no ye tonga jinduin. Buibu di, dota baung hudo, boy me pin. Ega yip bayan the bar piwi. Buima di, bait the no nanga nuin. Pantua hudo a mi pin. Ega yi bayan marva, pili mi. Then no na udi, na yi dazanarogo, a sin sao shao lay mi, who. Piarito, begevare.
မင်းတို့အခုလာခဲ့တဲ့နေရာမှာတိုင်းရေးပြည်ရအဖျားဖျားဒီချမ်းသာယာကြောင့်သိရလို့ဝမ်းမြောက်လာတယ်ဝမင်းမှန်ပါပါဗျာတခြားအထွေထူးဘာမများလျှောက်ထားเสียရရှိလုံးကွယ်မှန်ပါပါဗျာအခြားအထွေထူးသရုပ်တင်เสียမရှိရောက်ပါဗျာကောင်းလေစွာကောင်းလေစွာကွယ်ရှင်မင်းဒါဒုရပုံမင်းရဲ့လမ်းညမှာပါဗျာလူတဲ့လေထူးသားမှာလားမှန်ပါလံပြားမှာစာကျွန်တော်ပါတယ်စာကျွန်တော်ကိုဖြုတ်ပြီးအကျော်ဦးတင်ဆန်းကိုပြည်ရိခစ်တရာစက်ကြာမင်းတို့သခင်သုံးလွာပါလိုက်ပြီးစေတရာပြည့်ရှင်ဘယင်းနေတရာတည်စီရမှာခနာတော်ဆက်တာရနဲ့ကံကျိုးအဖြစ်ခိုးလုံးရန်ခွန်ရက်သာအချိန်ပေးမိမနှောင့်နှေးစီရချွတ်တပေါင်မင်းမြတ်ကြီးအမိန့်တော်တဲ့ဖေယမှန်လားပါဗျာတီရိခိတရာပြည်ကြီးဟာသစုထိတ်တကြွလုံးမှာအကြီးအကျယ်ခန္ဓာဆုံးနိုင်ငံတော်ကြီးဖြစ်ပါတယ်ဗျာတို့တပေါင်မင်းဟာမျက်စိသုံးခုအတုမဲ့ကောင်တို့တပေါင်လို့လည်းဘွဲ့မိရပါတယ်ဗျာဂျာသာစီဂျာသာဖုံးတပါအလွန်ကြီးမားတဲ့မင်းတပါလည်းဖြစ်ပါတယ်ဗျာမှန်ပါဗျာတို့တပေါင်းမင်းမြတ်ဟာမြခုံးတစ်ခုရှားမှာထူးခြားစွာပါလာတဲ့မဲ့ရှင်တော်မြတ်တကိုးတော်ကြောင့်ရှင်မြန်ဆက်ကြမြင်းမြန်ဆက်ကြလူမြန်ဆက်ကြလမ်းမြန်ဆက်ကြဓားမြန်ဆက်ကြကျိုးမြန်ဆက်ကြချိန်မြန်ဆက်ကြခေါင်းလုံးမြန်ဆက်ကြစီမြန်ဆက်ကြအစရှိတဲ့ဆက်ကြကိုးပါအင်အားတွေရရှိထားကြမှာဗျာပါပြည့်စုံတဲ့ဘရင်ကိုသူ့ရှင်ပြိုင်မှုခရင်လာပါလေဗျာတောင်းခံလာတဲ့အခွန်ဘန္နာတော်ကိုသတ်တာလိုက်မယ်ဆိုရင်အကောင်းဆုံးဖြစ်ပါလိမ့်မယ်အရှင်မင်းမြတ်ဗျာမှန်လားပါဗျာအခုလိုသကနေရံစဲဖြစ်ရအောင်နှစ်ပြည်တော်မြစ်တာလန်ဖောက်ချင်းဟာအကောင်းဆုံးပါဗျာဝင်းမင်းမြတ်ရှောက်တင်တာပျော်ကန်တင့်မြတ်လာတာမို့လက်ခံတော်မူပါအရှင်မင်းမြတ်ဗျာအေးလေဒါဆိုရင်လဲတို့တပေါင်းဝင်းရဲ့တမောလာဦးငါကိုယ်တော်လက်ခံတော်မူတယ်အခွန်ဘာနာဆက်တာမယ်ဆိုတဲ့အကြောင်းတောက်ပြန်တော်လာရဲ့ပြီးဤလံပြန်တဲ့ပင်ပို့လိုက်တော့ဝင်းမင်းတို့အမိန်တော်မြတ်တိုင်းညောင်းပါဗျာဝဲရနှစ်ဖက်ပွဲတဲ့ခါစားမူးမြများတို့ဟေးငါကိုယ်တော်ဖုံးငိုးတော့ချုံမို့စူယုံရောက်လာကြတယ်အတိုင်းတိုင်းပြည်ပြည်မင်းအပေါင်းတို့ရဲ့ဗန္ဓာခွန်များကိုခွဲခြားစနစ်ကြစ်လက်သေးကြစွာဖြင့်ဗန္နာတော်တိုက်တွင်းမှာတွဲထားပြီးတော့ဘာသာရေးတာသနာရေးတိုင်းရေးပြည်ဟာရေးကိစ္စတွေမှာစနစ်တကျသုံးဆွဲကြစီလိုအပ်လာပြီဘိုးဘိုးအဖေရဝိဇ္ဇာကလည်းဗန္နာတော်စရင်မရွေးမရအောင်ဆောင်ရွက်မှာဖြစ်တယ်လို့တိုင်းရေးပြည်ရာသတင်းတွေကိုလည်းမလေးဟင်းအောင်သတိနဲ့ဆောင်ရွက်ပါပဇင်းပြူပဇင်းညူမှနှစ်ပါးကလည်းငါကိုယ်ရောရဲ့ထံပါမှာထာဝရခါစားပြီးတော့အရေးကြုံပါကစွမ်းအားများပြကြရမယ်ကွယ်တောင်နန်းဆန်သီရိစန္ဒာဒေဝီမြောက်နန်းဆန်ဩမာရဒေဝီနဲ့အနောက်နန်းဆန်ဘေးစန္ဒီဒေဝီတို့ဟာငါကိုယ်ရောရဲ့သာသနာပြုလုပ်ငန်းတွေနဲ့တိုင်းရေးပြည်ရာကိစ္စတွေမှာညီညီညာညာနဲ့တရာတရားစေတနာထားပြီးတော့ပါဝင်ဆောင်ရွက်ကြရမယ်ကွယ်ရှင်နှန်းရှင်လိုကြပါရမီဖြည့်ဖို့အစ်စ်မှာပဲဗျာThank you.
เบยยี่กิสาดีจังนั่นด้วยเนี่ยจ้าลาบาดเลยป้ายเตี้ยพี่อ่ะมีรอเลยปันทรายกรีเย่เอ็ดดิพิเศษกับบัวว่าวิธีตามยาวูตีท้ายเอาเปลี่ยนไปสุดเลยยืดเจนเนี่ยจ้าลาเกล้าไปป้ายเตี้ยมีรอเลยมันน้อยไปสิ่งจะวิธีมีนี่ตัวบาเวลาพี่อ่ะ มีรอเลยที่เจ้าอย่างเดียวไปยังที่เนี่ยจุ่ยไม่ชอบพูดด้วยจะวิสินซาทาบิดาบ้าพี่อ่ะกาลีน่ะที่ตาซะคิดสัมปันนาดีเช่นข้าอาเลวซะมีมีเอ็ดที่พี่เอ็มยังกูที่ท้ายลูกสามาป้าสีเดมีรอเลยปันทรายกี้ยังมีกันฮะลูกสาวสินเซมฮู้ สันดามุกีปลุมาสระมีโรเลติปิดาเป็นมีโรเลยเอ็ดที่พ่อกูเปลี่ยนบีบอยเองมีโรเลฮะกัตตาพะพิยาเชนตาตนารอนี่น่ะต้องดามามีโรเลฮะอเมียวกันต้องมีพิเกเรแต่เนี่ยปุ๋ยเดียร์ดีมากัตตาพะพิยาเชนเลียร์รอนี่เชนตุเมียกูปีเวียเยตองลีลูรันบี ที่ลูกสุดองเงินอีดูลูด้านยาดอกกุดกันเสด็จนารู้จักพี่เลียบอกว่าอะไรมาเลียจะไปเอาตัวปีเป็นลูกชายเนี่ยก็นักทันที่มาสามยันบีสานาทูรูลูกสีแดงเปียบ่าอีลูกสุดองเงินเอรีสุดองยังยังคู่พิเศษกับบัวมาปันทว่าสุดเลยเพื่อรู้เนี่ยเป็นมาพี่กูอยากสิเกเร ถ้าเป็นบอกว่าจะคุ้มไปตโนนั่นมีเงินมาหนูว่าพี่ตัวสักแค่บุเรตัวเจ้าจะคุ้มบัวมาไปตโนนั่นเองกูยิ่งสงสารเชิงเลยข้าอยู่ยาสินิทุพี่เดอรีจูรูจังจะคุ้มไปตโนเอกรีปันทว่าดีวิเปียมาบัวมาเลยเปียบันว่าสิจิสัจจะมหาเวระเอกินามิสัจจะมหาเวระอาบนามยิสัจจะ มหาวาพะลิสจารุขอเรศจารีบาหูปัญสัญญาลาบอกงามีโรลีปันทวามีมาฮะปีนี้มาลุยตะกุกโอเอียนเนี่ยยิ่งเยอะมีเงินเดียเสวะอาปริฮานียาเดียคนนับตึงหาเดียรีบาหูอันนี้มันเปียกยีธาลิซาบาลุปายติอามาทากันมีโร ไปมันว่าสิ่งเดียวเลยไปตะนุ่นน่ะมีชีเนี่ยไปตะนาทานไปยิ้มมาเลยไปตะนุ่นไหนเนี่ยโอ้ยก้าวไปสั่งเสียงไหนเนี่ยสั่นเสียงโอ้โหโรตีเดียวมามาไปที่เจ้ามาเปล่า ไปตะนุ่นไหนเนี่ยจู่จ่อยันสาดฟัง ไปเบย์บันดาวาสิโอจีอัตตังจ้าลายยาตาสัสสัตตุเจ้ายงเทียน
ပြောပွဲပြည့်စည်ကြရဲဆိုတာမဟုတ်တယ်မလားဘိုးဘိုးမှန်ရပါဗျာပန်သူဆိုတာပန်မရမှအကျိုးများလေလို့တကိုးထွားတဲ့ဘုရင်မတော်ပါဗျာဒါဒီဟောဒီဘေးဘန္တော်ဝစီတော်ကြီးရဲ့တကိုးနဲ့ပန်းဆက်လိုက်တဲ့ကကြတော့ကျွန်တော်မျိုးတို့နိုင်ငံကိုရန်သူတွေတင်းတီးတော်မကန့်နိုင်ရောက်ပါဗျာမှန်လားပါဗျာကျွန်တော်မျိုးတို့ရဲ့ဘိတ်တနုံနိုင်ငံကြီးဟာဟောဒီဘေးဘန္တော်ဝစီတော်ကြီးရဲ့ ဘယ်မှာမှလဲစက်ကြလေးပါဘူးပိုင်ဆိုင်ထားတယ်ဆိုတော့ဘယ်လိုရန်သူမျိုးမှကျူးကျော်ရန်စရဲကြမှာမဟုတ်ပါဘူးဗျာမှန်လားပါဝင်ဝင်ကြည့်ပါဗျာကဲကဲဝင်းစီဟဲ့ရဲမဲဒီကြီးတုတ်ပြပြားကြရနဲ့ဘာသာအကြောင်းကြောင့်မို့လို့အခုတော့အင်ဂျီခုံပြားရဲ့ရှင်းပေါ်မှုချက်ရောက်လာတာမှန်လားပါ ကိုမန်ဆိုရခူတာကြီးဥဆောင်တဲ့အဖေကကျေးရစနပုတ်များကိုအခွန်ပန်းလာဝင်များအတင်းကောက်ခက်နေကြမှာဗျာတဲ့ဟွန်းငါလိုစက်ကြနေတာပိုင်ဆိုင်နဲ့ဘိတ်တနိုးအေဂရီပန်ချွာပရင်မဟုတ်တိတော်အန်တို့ရွေးရတာဟဲ့မှန်ရတော့ဆုံးဗျာကျွန်တော်တို့သရုံးတင်မှာရှင်နာနဲ့ဆိုပန်ယူတော်မူပါဗျာယခုလောကံမသိမောပြဿနာမျိုးခေါင်ပရားရဲ့စက်ကြရကနာလေးပြားနဲ့နှိမ့်နှင်းမတန်ရောမှာဗျာ谢祖基呢，个人保护了我的，谁没比到，偏心内人了嘛？对啊。高明，这个也给啥物？我保护了我的，这笔事情上不下来。慢慢来吧，没问题，加油嘛！对啊。
တက်တော်ရှိဘုံနဲ့မစင်းပြူမစင်းညုံမှနှစ်ပါးတော့ဟေးကြီးတော်ချင်းချင်းမင်းအပေါင်းထံမှာအခွန်ပန္နာတောင်းခံထားတဲ့ရည်ကိစ္စအလိုချင်နေရှိရဆိုတာငါကိုယ်တော့သိလို့လာတယ်မောလာပါစေတုပ္ပနိုင်ငံဘယင်းနိဒဆံတဘာမပြတ်ဘူးကနာဆက်စီဘူးရေးအရှင်မင်းရဲ့လှံပြန်ဆက်ကြတဲ့အတူတကွဘနာတော်ဆက်ပနာစေလွတ်လိုက်တာဘယင်းနိဒဟာအနာဂတ်အရေးကိုမျှော်တွေးပြီးစကားလားတတ်တာပါကစေဖို့တဘူးအခွန်တော်များကနှစ်ပြီးကြောင်းအကြီးတော်ဖြစ်ဖို့ရေးရှေ့ရှုမျှော်တွေးပြီးပေးဆက်လိုက်တဲ့သွန်တော်လားရပ်ကြည့်ကြအောင်ပါဗျာပြီးတော်ချင်းချင်းစည်ရင်ကြည့်ယူအပေးယူမျှကြလို့ရှိရင်ကျွန်ုပ်တို့မင်းချင်းချင်းလဲမေတ္တာရည်တုံးလို့ကျမ်းမာချမ်းသာကြပါလားဒီနေရာဒီမြေကြီးမလာပါဘူးစပူရိတ်တကြုံလုံးတိမ်ကြုံလွှမ်းမိုးထားတယ်ငါရဲ့အာနာစဲအောက်ကိုခိုးလို့ပြီးတော့စေတုပ္ပတန်ပြည်ရဲ့အေဂျင့်ဘောဘွယ်မှန်လားပါကျွန်တော်မျိုးပဇင်းပြူကအတွင်းလူအမတ်တပားပဲမို့ထင်ရှားအောင်ရှောက်တင်မှမယ်ရွှေနှားနဲ့စုပန်းစင်တော့ပါဗျာဆိုရေးရှိကဆိုအပ်စွာဒီတရားငါကိုယ်တော်ပိုင်ဆိုင်ထားတယ်စက်ကြာကိုးပါမှာလူပြန်စက်ကြာဝက်အမိနာမှာပိုင်ဆိုင်ထားတယ်เจ้าชีก็ปลิ้มมวยตีนเสียเปียมันล่ะบ่ยาสาริยาสาตะโก้ตีสาผู้หวีผาได้ยีมิอะရှင်ดุฑบองบะยิงพุ่งเยกูมิ้มเม่หลู่จ้าได้อปี่บีดอทีซองเมอะปองอ่ะอคนปนาเมียวสะตะจาบาดอเลยอะရှင်มิ้มเน่หมองนมะตวงเวตอสะดอเบิดตโนเยอะရှင်ปันทราเอกรีบะยิงมะหาဖြင့်ยะคู่เฉิงที่อคนปนาเมียวဆက်တာမှုမပြုသေးကြောင်းပါဗျာ။မန်လာပါ။ကျွန်တော်မျိုးရှောက်တင်ပါရစီခင်ဗျာ။ဆွေတော်မျိုးရင်မောင်နှမချင်းတွေမှုပေးသွင်းရမယ်အခွန်တော်စရင်မပေးသွင်းဘူးဆိုလျင်အခြားသောနိုင်ငံကမင်းအပေါင်းတို့ဟာအပြစ်မြင်၍လက်ညှိုးငေါငေါအကွက်ထောက်လာကြပါလိမ့်မယ်ခင်ဗျာ။ဘိတ်တနိုးလိုနိုင်ငံငယ်ဟာအရှင်မင်းမြတ်ရဲ့သီရိခိတ္တရာနိုင်ငံကိုရှင်ပြန်ပေါ်ရမှာရှိပါဗျာရှင်ပြန်ပေါ်ရမှာရှိပါဗျာပန်ထွာဖို့ပနာတော်ဆက်ဖို့အမိတ်တော်ချမှတ်ပါဗျာတင်တို့လျှောက်တင်တဲ့စကားတွေရွှေနေတော်ကြားရတာဘာကူတော်ရဲ့တွေ့သားရေလှုပ်ရှားလာတော်ပဲကွယ်ပရံပရာအတိဘဝရှိရင်စဲအလိုပနဲ့ကြောင့်လည်းမသိဘူးကွယ်ပန်ထရာဆိုတဲ့အမည်နာမကိုကြားလိုက်ရုံနဲ့ငါရဲ့မနှောအယုံစိတ်စိတ်တသိမ့်ပါခယုနာစိတ်တွေဖြစ်ပေါ်လာတယ်ကွယ်နှမတော့ပန်ထရာဒေဝီကိုမျက်မြင်ဒိဋ္ဌာငါကိုတော့တွေ့လို့လာတယ်ကွယ်ဒါပေမဲ့ယာဇအိန္ဒြေလို့ခေါ်တဲ့ဘယင်တစ်ပါးရဲ့ဂုံရင်ကအရှိန်ဝါးကြီးချောင်းငါကိုယ်တော်ရဲ့အတွင်းစိတ်ဆန္ဒတွေကိုမြို့သိက္ခာနေရတယ်ဆိုတော့ငါကိုယ်တော်ဝန်ခံပါတယ်ကွယ်မှားပါဗျာစပူရိတ်မြေပြင်မှာရှင်ပြူများရှင်မဲ့ရတနာနဲ့စက်ကြာကိုပါပိုက်ရှင်တို့တော်ဘုံအရှင်မင်းမြတ်ရဲ့ဘုန်းတော်ဆက်ကွင်းမှာပန်းထွာဘယင်မဟာဆွေမျိုးရင်းချာနှမတော်တပားရဲ့လို့တက်ညာတဲ့အတွေးတွေတိုင်းပြည်ကြီးမှာမရောသေးသေးမှာဘူးဗျာအာနာမှာမစ်တာမပါသေးမှာဗျာအခွန်မပို့ပနာမဆက်ရင်ကို့ဘက်ကလူဖြစ်ပါစီရန်သူပြစ်လိုက်ပါတယ်ဗျာဘုရားဆိုကြောင့်ပန်ထွာဘုရင်မထံလှံပြန်ဆက်ကြစီလှွေအခွန်တောင်းသုံးလွှာအမြန်ဆုံးပို့သင့်ပါတယ်ရည်မြစ်ရှင်ဗျာတန်ရေးပြည်ရာဒီနရေးကိုဦးစားပေးပြီးအလုံးသားကြီးကိုတော့တင်းကရှုံးပေးထားမှာပဲ။ကဲကဲ။ဘိုးဘိုးဘယဝိဇ္ဇာမကြီး။ပန်ထရာစီကိုတဝင်လာပို့ဖို့စီစဉ်စီရ
ဆွေစိတ်တော်လူကြပြည့်ရပါစေမယ်ရှင်မင်းမြတ်ဖျား ตั้วหยอกหนิ่นนี่ล่ะอ้อมยินย่าเหรอมานะบ่บู้ตําบูลีมหาตมันเนี่ยตําบูลตะกันนี่ตัดไข่บงมาတော့อ้าอ้อหลอกทุจะซะบาเด้บู้เยจนเรามิ้วโดมาป่าเว้เตี่ยวแท้โหหนิ่นนี่นาบู้เยดาจ่องแลตําบูลีมหาตมันเนี่ยซ้วยอยู่เนี่ยตัดติโอ ဘိုးဘိုးတို့ခန့်အပ်ထားတဲ့တတ်မှုလေးယာဓုအပြင်အကျွန်ုပ်ရဲ့အတွင်ရေးအပြင်ရေးကိစ္စအဝဝအတွက်အကျွန်ုပ်ရဲ့ကိုရံတော်အဖြစ်ယာဓုတို့မြင့်ခန့်အပ်ထားတာအားလုံးသိတယ်မလားပါကျွန်ုပ်ကလည်းပေတနိုးဘုရင်မှာပန်းထွန်အေဂရီရဲ့အသက်နဲ့စီးဆိုင်နေပြီပေတနိုးနိုင်ငံရေရှည်တည်တံ့ခိုင်မြဲဖို့အတွက် အမြဲတွေ့ပြီးတိုင်းတိုင်းချထားပြီးသားပါကျွန်တော်ရဲ့အသွေးအသားအသက်ကိုပိတ်တဲ့နိုးနဲ့ပန်းထွာအတွက်ပေးဆက်ဖို့အသင့်ပါပဲဒါဒုဒ္ဓဘောင်ဘုရင်ရဲ့လှံပြမှာဗျာစာချုံလောင်ကလည်းပါလာပါတယ် ချင်းနမပန်ထွာတင်းနဲ့ငါဟာမဟာစီမဟာသွေးမောင်နှွားတဝန်းငယ်ဖြစ်ကြတယ်လို့ကိုစီကိုငါထီးပြိုင်နမ်းမြိုင်တန်လျက်ကင်ချင်းချင်းမေတ္တာလမ်းကိုငြိမ်းချမ်းခြင်းတွင်နဲ့ဖောက်ချင်ပါတယ်ကျွန်တော်ရဲ့စက္ခုအာယုံမြင်ကွင်းထဲကိုပန်ထွာချင်းချင်းရောက်လာမယ်ကျွန်တော်ရဲ့ရင်းနှင်းဆန္ဒလေးပြပွားပါပါအခုလွတ်လိုက်တဲ့တဝန်းလာဟာ အနာတဖက်မေတ္တာတဝဲဆိုတာချင်းနမပန်ထွာတည်တော်မူလိုက်ပါပန်ထွာအတွက်တိတိခိတ္တရာကိုလာရလမ်းမှာနှလုံးသားပန်ကံပြီးကြိုဆိုခြင်းပါတယ်တို့တပောင်ရဲ့ရွှေဘဝင်ကိုရည်စင်ဖျားနိုင်ပါစေတို့တပောင် တို့တပောင်မှာမင်းတပောင်ဘိတ်တနိုးကပန်ထွားလဲမင်းတပောင်မို့အချင်းများဖို့အရေးငါနဲ့နဲ့မှဝင်မလဲဘူးအခွန်လည်းမပေးဘူးပနာလည်းမဆက်ဘူးအသက်ချင်းတော့လဲဝင်နေအကြောင်းပြန်စရာမရှိဘူးတောင်းပန်စရာလည်းမလိုဘူးငါပိုင်နဲ့တေဇောစက်ကမိဆက်ကြတယ်ဒင်းလွတ်လိုက်တဲ့လှန်ဘယ်ဟာပို့အစွမ်းထပ်ကြည့်လိုက်စမ်း တင်းရဲ့လှန်မြောင်ပြန်လွတ်လိုက်မလောက်
ငါကိုယ်တော်စေတမန်ဖြစ်လွတ်လိုက်တဲ့အတိုင်းညာစက်ကြပန်ထွာရှိရပြန်လာတာဘယ်လိုအကြောင်းများရှိလဲပန်ထွာအေဂရီယာငါ့ကိုအခန့်အန်တုလိုက်ပြီလားမှန်ပါဗျာအိတ်ထီရခေါ်မိမသားတို့ဟာကတိန်ကဘာနဲ့တွင်းညာများမှားတတ်ကြပါ မမနာခက်ချံပြီးဆက်ဆံရေးမပြေပြစ်တာဒီဖြစ်ရကလက်တွေလာတကားပါဗျာမှန်လားပါဗန္ဒာမပို့ပဏာမဆက်ရင်ရန်သူတက်တဲလို့တတ်မှတ်မှာမရှိနိုင်ရှင်ဗျာပန်ထွာဘုရင်မဟာမမနာထောင်လွှားလွတ်နေလို့လဲအတင်းကြီးနေပါဗျာမှန်လားပါရှင်မင်းမြတ်ဖျား တေးငယ်သောမိဘွားလေးကိုမငြိမ့်တတ်နိုင်ဘူးဆိုပါလေရင်တနေ့နေ့တစ်ချိန်ချိန်မှာကြီးမာသောမိတော်မိလျံကြီးဖြစ်လာနိုင်ကြောင်းပါဖခင်ဖြစ်လာနိုင်ကြောင်းပါကျွန်တော်မျိုးဆိုလိုရင်းအတိတ်ပဲပါဖခင်ပန်ထွာဘုရင်မဟာမိမသာပဲမို့အရှင်မင်းမြတ်ဘက်ကနေပြီးတနာချင်းငဲ့ညာချင်းစာနာထောက်ထားနေပါလေရင်အရှင်မင်းမြတ်ရဲ့ဖုန်တပါနဲ့အာနာကိုထိပါလာပါလိမ့်မယ်ဖခင်ထိပါလာပါလိမ့်မယ် တကြိမ်တခါမှမူပန်ထွာကိုခွင့်လွှတ်ကြပါမယ်မလိမ္မာတဲ့သူခါရဲ့ဖုံးတပါဆုံးမပါလိမ့်မယ်ပန်ထွာစိတ်ထားပြောင်းစီဖို့အတွက်အကြောင်းရှိကအားကိုးရတယ်လူပြန်ဆက်ကြလို့အမြည်ရတယ်ဟောရီယာပဇင်းပြူနဲ့ပဇင်းညုံမှန်တပါပိတ်တနို့ကိုစေလွှတ်မယ်ခေါ်အမကြီးနှစ်ပါးတို့ကလည်း ဘုရားတခင်မအောင်ပါများမေးလျှောက်စရာရှိတယ်လေကွာမှန်လားပါအဂရီတခင်မဖေဟာတခင်မခွင့်ပေးမယ်ဆိုရင်ကျွန်တော်မျိုးမမေးလျှောက်စရာလေးတခုရှိနေလို့ပါတခင်မဖေဟာမေးစီကွယ်မေးစီဒါပေမဲ့အရေးကြီးတဲ့အကြောင်းအရာတော့ဖြစ်ပါစေကွာအရေးကြီးပါတယ်တခင်မဖေဟာကျွန်တော်မျိုးမစိတ်ထဲမှာမရှင်းမလင်းတာကျွန်တော်မျိုးမတို့တည်ထားတဲ့တခင်မရဲ့ဖခင်ပဲတော့စူရာသမောင်အမင်းကြီး တခင်မရဲ့ဘာကြီးရောစူရာသမောင်အမင်းကြီးရဲ့အကိုရင်းဖြစ်တဲ့မဟာသမောင်အမင်းကြီးမဟာသမောင်အမင်းကြီးရဲ့တားတော်ဖြစ်တဲ့မျက်စိသုံးခုအတူမဲ့ကောင်ထွတ်တပောင်ဆိုတာကတိတ်ဆန်းရွှေဘူးတခင်မကိုဆက်မလျှောက်တင်နဲ့မင်းမေးမအောင်ငါသိ အဲ့ဒီတရေခစ်တရာဘရင်တို့တပောင်ငါနဲ့မောင်နှမဝမ်ခွဲတော်ဆက်တယ်ဆိုတာမှန်တယ်ဟွတာဗိမဲ့ရေရှိဘဝရေစက်ကြောင့်မသိအဲ့ဒီနာမည်ကိုကြားလိုက်ရုံနဲ့ငါခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောတွေပြောင်းပြန်လဲပတ်စီးဆင်းတယ်လို့ငါခံစားရတယ်အဲ့ဒီတို့တပောင်ဆိုတဲ့အတန်ငါမကြားခြင်း ရုပ်ကိုလည်းမမြင်ချင်ဘူး။ဟောငါကုံကုံပြောမယ်။သူ့အတန်ကိုကြားလိုက်တာနဲ့ငါနားမှာခါတယ်။သူ့ထံပေါင်းမှာအညံ့ခံပြီးဒူးထောက်ရမယ်ဆိုရင်ငါရဲ့ဒူးနှစ်ဖက်ကိုဓာတ်ထက်ထက်နဲ့ပိုင်းချက်ပလိုက်။ Thank you.
မရခစားပါတမောသနာပါရှင်မျက်နှာညှို့လို့ဘာမျှလူမကျဖြစ်နေပါသလဲဗျာနှလုံးသားတွေကအမုန်းတရားတွေလှုပ်ရှားမှုတွေကြောင့်ပေါ့ဒီကြီးနေနဲ့ဘသူ့အမြအမုန်းတရားဖြစ်နေပါသလဲဗျာကျွန်တော်မျိုးမဟာသမောင်းတော့မဟုတ်တမ်းပါမဟာသမန်းကိုဘာကြောင့်အမုန်းပွားရမှာအကျွန်ုပ်ပေါ်မှာတစ္ဆာစောင့်တည်လွန်နေတဲ့ယောနာပြည်ရအောင်ခေါ်ယူပြီအကျွန်ုပ်ရဲ့နာမှာကိုရံတော်ဖြစ်တော်ခန့်အပ်ထားပြီးပြီပဲတော်သေးတော်ဗျာစင်းကြီးညူစီရငါများဘာများကျူးလွန်ခဲ့မိလဲလို့ကိုယ့်ကိုစဉ်းစားနေတာပါဗျာပြီးတော့ကျွန်တော်မျိုးဟာဟောရဧကရီအပေါ်အသက်နဲ့ထက်တူကာကွယ်စောင့်ရှောက်သွားမယ်သူပါဗျာပန်းထွားတိပါတယ်မဟာသမန်းရဲ့မဟာသမန်းရဲ့စိတ်ဓာတ်နဲ့လောက်ရက်ဒီအားလုံးကိုပန်းထွားတိပြီးသားဟာရီဘိတ်တနိုးတစ်မျိုးလုံးမှာပန်ထွားအားကိုးယုံကြည်ရတဲ့သူပြပါဆိုရင်ဟာရီယောနကတိုင်းတာတမှုလေးမဟာသမန်းတစ်ယောက်ပဲရှိပါတယ ရှောက်ပြန်ကြရှင်မာနပါဗိတ်တနိုးဧဂရီပန်ထွားဒေဝီဗုဇမဗျာအရေခက်တရာတိုင်းမှာတန်တမာများရောက်ရှိနေကြောင်းပါဗျာဘာအရေခက်တရာတန်တမာကောင်းပြီလေမနှက်ဖန်မနှက်ညီလာခံကြမှာသူတို့ကိုတွေ့ဆုံနိုင်မယ်လို့အကြောင်းပြန်လိုက်ဝင်မယ်မှန်လားပါမိန့်တော်များအတိုင်းပါဗျာเขตยายောက်ลาจ่าเดปะซิ้นบิวปะซิ้นญูปัญญาชีอำมัดจีนะป้าทินมาเยตีนูอ่ะแลตันคิ้นตะมันคิ้นด้วยยောက်ลาจ่าอัจฉนกก็แลมวยซาผะกินตะโดตมะยาซาบ้ายะติเยอสงมะรีจ่าမင်းကျင်တရား10ပါအပရိဟန္ဒီယတရား9ပါးကိုဥထိတ်မှာပန်ဆင်တဲ့အတွက်တင်တို့အမတ်2ပါးကိုဘိတ်တနိုးနန်းတွင်နဲ့ကိုခါစားဝင်ခွင့်ပြုတ်လိုက်တယ်ကဲတင်တို့ရဲ့တရေခိတရားဘယင်စေခိုင်းချက်ကိုအကျွန်ုပ်ကိုခုချက်ချင်းရှောက်တင်စမ်းမှန်လားပါကျွန်တော်မျိုးပဇင်းပြူရှောက်တင်မဲ့အရေးကိုပန်ထွားဝင်မှာဘယ်ပန်ရင်းနဲ့ရွှေနှံပန်သွင်းတော့မှာခင်ဗျာမဲ့ဆက်ကြံနေတော့ဆက်ကြံများပိုင်ရှင်စဘူရိတ်ကျွန်းလုံးရဲ့အရှင်ဒီခေတ္တရာပြည်ကြီးရဲ့ဘယင်ဖြစ်တော်မူသောရာဇာရိရာဇာတို့တပောင်ဘယင်မင်းမြတ်ရဲ့စေခိုင်းချက်အရကျွန်တော်တို့ပဇင်းပြူနဲ့ပဇင်းညူတို့ဟာဓတ္တဘာကခေါ်တဲ့ဆယ်ဖို့တပုတ်သောအခွန်တော်ကိုကောက်ခံဖို့ရန်
班川不言妈也是要过看咱要眼睛去叫妈不呀班川不言妈也背得努奶呀过班也凶杀过班也是一满的呢别奶奶奶妈咕噜杀三件没丢的就来说地家一定你的奶奶妈别奶奶别没有妈阿空班那杀蹲件没洗不出来对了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 七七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 七毛多古马多干，但有人的呀，这个他就阿平，阿空班达罗呀，十大把呀，格鲁那卡罗瓦的一苦干拉腰鱼，晓得呀，叫马皮呀。对上，是什么晓得人呢？对侬也不用多的帮忙，俺还十家伢心的肯不言白说的，既然没亲戚的帮忙。家人们真正的那三年买目标你了呗？啊，真老干嘞！三家先，不一马的八百里，对老不赢我，我们又难为。对也没干路，我也没批评。啊，空班呐，三对我们收他呢。啊，真老也背着老丁阿的家人，我白难为。他也看着伢说的，啊，认为呗。我们你老都得帮助了等了我们家境对了我男人那样的哭下去太大了谁都是别人奶奶哎呀你们那包真老爷背着那男人那样的三个活的妈老婆这看能不把这空里一根家啊娘来不不妈老婆呀阿不里亚你也得呀可能把人嘛哎呀明年都无机明明一些忙都要你做，让你这么明明我，那些的路没丢呀，路巴西叫马皮啊，也空调心你做，不是牛不是牛了哈。大老婆，真正也找他，他太过样了，我们打嘛，但屋里嘛的嘛，对，你不也看着伢那巴西的，搬窗的我那不能呀，男人摔头。路要不往，上不来才黑。马老，你这有没办法的？刘大宝，俺就得办法哎，没得路啊，这把走稳了去吧。办法不行，没得路能干啊。我哈蹦死干的，别蹦的别趴着要嘞。去年的话，偏要大家。不是有的，不是有馒头包的，他咋不理解了啦？搬出一个地摊啊，江边某面的，空搬那面哦，也是一个家来了，乖。没那个的，搬出一个搬那罗一个啥物？别的那去年的话，偏来的不是有不是有馒头包，天下没有过的。给给给。小队叫我，我没记住。
တင်းချောက်လိုက်တင်းချောက်လိုက်မှန်လားပါပန့်ထွာထမ်းမှဘာသာမရပဲကျန်ရဘလဘောနဲ့ပြန်လာဟဲ့ပြောပါဗျာကျန်ရရမှန်လားပါပန့်ထွာဘယင်မဟာအစ်မတန်ခက်တန်ကြမ်းတန်ရင်ကြပါရဲ့ဖရာရင်ကြပါလိသူရဲ့နန်းတွင်ညီလာခံခမ်းမထဲကနေကျွန်တော်မျိုးတို့အမှတ်နှပါကိုအတင်းဆွဲထုတ်ယုံတာမကပဲနဲ့အမှိုက်ရှုပ်တဲ့သဘောလားရဲ့လို့ရိုက်ပုတ်နှိမ့်ဆက်လိုက်ကြပါသေးတယ်ဖရာအရှင်မင်းမြတ်ကျွန်တော်မျိုးတို့အမှတ်နှပါရဲ့မျက်နှာကိုရှူစားတော်မူပါဗျာရှူစားတော်မူပါပန်းထွာကမိမသားပဲလေအတွင်းညာနေပါတာကဒီစားစရိုက်ရိုင်းပြခက်ဆန်တာကငါဘယင်မပါပဲဆိုမာနပြန်ညက်ရိုင်းပြစုကိုတက်ညာဖွင့်လို့ထားလို့ရတယ်အရှင်မင်းမြတ်ရဲ့တန်ခဲ့တော်ဟာတနေ့နေ့မှာပန်းထွာလက်ကိုရောက်သွားနိုင်ပါတယ်ဗျာစော်ခါချင်းသုံးမျိုးမှာစကားနဲ့စော်ခါချင်းစကားနဲ့စော်ခါချင်းလက်နဲ့စော်ခါချင်းရေလို့ပါရှိပါလေဗျာစကားမှသည်လက်နဲ့ထိအောင်ကျေပြန့်လာနိုင်ပါလေဗျာအဲ့ဒါကြောင့်ပန်းသွားရည်ကိုအေးနေလို့မဖြစ်ပါဘူးဗျာရှင်လန်းရှင်စဉ်းစားတော်မူပါဗျာမှန်တော့တေခတိယာမှာစစ်မဲ့အင်အားကြီးမားတာကိုသိပါတဲ့နဲ့အရှင်မင်းမြတ်ရဲ့ဩဇာအာဏာကိုသူကချုပ်ပြုတ်ချက်စီတော့ဒါကြောင့်ကျွန်တော်မျိုးတို့ကိုထိုက်ပွဲထုတ်ဖို့မိတော်ချက်မှတ်ပန်းထွာအေဂရီရေငါကိုရောရဲ့အစီအစဉ်ကိုဘာကြောင့်တွေးဖြစ်ချင်ရတာလဲချစ်ကြည်ရင်းနှီးစွာနဲ့နှစ်ပြည်တော်ပေါင်းချဖို့ရည်မှာကောင်းမှလာကြည့်လာကိုပဲကဲမိတ်တော်မတ်မယ်ပန်းထွာနိုင်ငံပိတ်တနိုးစစ်ထိုးဖို့ပြင်းစင်တော့တာဆရာဆက်သူနေဟိုရံပဲချောင်းရဲ့တစ်ဖက်ကမှမြင်နေရတဲ့မျိုးကဘိတ်တလို့မျိုးပါခဲ့ရကောင်းပြီတေခက်တရားရဲ့ချောင်းပြသေးတာပါပြသေးဟာရှင်းလို့ဘိုးဘိုးတို့အမတ်ကြီးတို့ရေညတော့ဆက်တော်ဆောင်ပါတညလုံးအကျွန်ုပ်အိတ်ဆက်လို့မပြောနိုင်ဘူးဖြစ်နေတယ်အာဃာတစိတ်ရဲ့စိတ်ဆားမှုကြောင့်ဒေါသတွေပွားပြီးဘဝင်မကြပဲစိတ်နှလုံးမအီမသာဖြစ်နေတယ်မှန်လားပါထိတ်ကောက်နေအင်ကြီးဗျာစိတ်တည်နံဖလန်တနံလို့အဆိုရှိပါတယ်စိတ်ဟာပေါ်ပြန်များမိအောင်ကိုကစားသလိုလွင့်ပြန်လှုပ်ရှားတတ်ပါလေဗျဒီအချိန်မှာငါဧကီတပားပဲတိုင်းနိုင်ငံကိုပုတ်ဆော့ပြီးတော့နီးမျိုးစုံတဲ့အာဏာစက်တယ်နဲ့မင်းလုံးအုပ်ချုပ်နေသူပဲတိမ်တောင်တပွဲမီးကျွေကိစ္စများများပေါ်ပေါက်လာရင်တော့ဖြေရှင်းရမှာပါပဲဗျာရာဇမန်တွင်းပြီးမန်တင်းထားတော်မူပါဗျာမှန်လားပါကျွန်တော်မျိုးတစ်ခုလောက်ရှောက်တယ်ဗျာစီဗျာပန်းထွာဤကိဒီဘီယမတာဒိတ်တနိုးထီနှံမှာအေးချမ်းစွာဆန်စားနေပါအတွင်းပြင်ရန်ပြီးဘလောက်ပင်ကြီးမားပါစေကျွန်တော်မျိုးရင်စီးပြီးကာဝယ်ဆောင်ရှောက်ပါမယ်ဗျာမဟာသမန်းရဲ့စွမ်းပကောက်သခင်မအားထားပါတယ်တေခိတရာဒုတပောင်းကဧကရီတပားဒိတ်တနိုးကပန်းထွာလေဧကရီတပားပဲလေကိုနိုင်ငံကိုထီးနှံ့နဲ့လွတ်လပ်စွာစံမြန်းနေကြတာပဲဒါဝဘာကြောင့်ကျူးကျော်ခြင်းကြတာလဲဘာကြောင့်နယ်ချဲ့ခြင်းကြတာစစ်မဲ့ရေးရာရပန်းထွာနိုင်ငံကိုလွှမ်းမိုးခြင်းတာထက်ငါလိုဘယင်မအူတော့ရန်စတဲ့စကားတင်းပိုက်ခြင်းနဲ့စိတ်ထားတွေနဲ့ဝင်ကားဝုတ်တီစကားတွေနဲ့ပြောကြလာတာ
ငါနာမခံတာဘူးတော့ဒါလည်းမဖြေနိုင်ဘူးအာကာဒါလည်းမဖြောင်းနိုင်ဘူးမှန်လားပါဗျာလက်သေးစရင်လက်ထိတ်နာပါတယ်ဗျာပန်းထွားဘရင်မအောင်စော်ကားရင်ကျွန်တော်မျိုးရဲ့အသားကိုဒါနဲ့လှီးပြစ်တယ်လို့ခံစားရပါတယ်ဗျာဒါကြောင့်ကျွန်တော်မျိုးရဲ့အသက်တင်မကဘူးတားစဉ်မြေးဆက်မြစ်လက်ထက်အထိပန်းထွားနိုင်ငံရဲ့ပြည်အကျိုးကို တပ်ပီးပြီးတာဝန်ထမ်းဆောင်ပါမယ်လို့ဆုံးဖြတ်ထားပြီးပါဗျာမှန်လားပါတန်းထွားအေဂရီကိုတိမ့်ပိုက်ချင်တယ်တွတ်တပါနှစ်ပြည်တော်စစ်ခင်းကြတဲ့စစ်တလင်းမှာဒင်းရဲ့လက်ဘင်းကိုဟောဒီလက်သုံးတော်ရှားနဲ့မပြတ်ရဘူးဆိုရင်မဟာသမားရဲ့အာတီတဟာဒီဘဝမှာမပြည့်စုံဘူးလို့သတ်မှတ်လိုက်မယ်ဗျာတမုတ်တင်းခရရတဲ့ခြေတက်လာပါဗျ နော်နမိုးတောင်ရံကညာလက်ယုံနဲ့လှုပ်တာအစမ်းပြဝနမိတ်ပါပဲဗျာတန်ထွားအေဂရီကိုစော်ကားလာတဲ့သေခစ်တရားသားတွေအသက်သွေးကြောဖြတ်ဖို့အမိတ်တော်များချမှတ်ပေးပါပန်းထွားအေဂရီမီးလိုတေစုံရေလိုရင်အဘော်ပေးရမှာဒီသေခစ်တရားတက် ညစ်ဖြတ်ချေမှုအားလုံးအသိဉာဏ်စေမာလာစစ်သူကြီးနဲ့မဟာသမန်ဖဲ့ရကျွန်ုပ်ရဲ့ရဲမက်တွေကိုရံပယ်ချောင်းထဲကိုမစင်းမိစေဘူးတတိပေးတားမြစ်ထားပါခံစစ်ကိုတော့ကျွန်ုပ်ကဘေရီဘန်တော်ဝစီတော်ဆောင်ကစစ်စင်ရေးကိုစမယ်မိတ်တော်များတိုင်းပါ ไอ้ตโนเทวดาตะโกเตซาอสวนเนี่ยอัมมะค้านออกซีเย็นผ่านนี้ท่าได้เบยีบันดวะสิดีสีรอจีเนี่ยอตันโกจ้าไล่ย่ะยันดูอะเหมียหาโมโจปิดตันงาไม่คันตาตะโกจ้าหยาอะยักกะเปลี่ยนเป้จ้าย่ะเลยยันเป่ช้องเนี่ยเยสีอะโหอะก่องตาเหมียวซะเลยเหรอเฮ้ ဒိုင်းကလက်နဲ့များစွာဝါမျိုးချေဖြတ်နိုင်တယ်။ဟာဒီငါပိုင်နဲ့မီးဆက်ကြ။အခုခါလှက်လိုက်။ပရေခစ်တရားသားတွေမီးဟုတ်ဟုတ်လောက်လိုက်ကြစမ်း။ နိုင်ငံတို့ရဲ့စစ်ပွဲမှာဘေးဘန္တော်ဝစီတော်ကြီးရဲ့တကူရံပယ်ချောင်းရဲ့ရေစီးအဟုံးကျုပ်တို့ပန်းထွားဘရင်မရဲ့ဖုံးတကူဒါတွေနဲ့ပေါင်းဆက်ပြီးတိုက်လိုက်တဲ့အချိန်မှာသေခစ်တရားရဲမက်တရားရံပယ်ချောင်းရဲ့ရေစီးအဟုံးတွေမှာဟာမျောသွားလိုက်ကြတာ
ကျုံမျက်စိထဲမှာဘယ်လိုသွားမြင်အောင်လဲဆိုတော့မီးတောင်ပောက်ကွဲလိုက်လို့ချော်ရည်စည်းရောက်ထဲမှာလေကြောက်တုံးတွေမျောပါသွားသလိုပဲကျွအဲ့လိုထင်းအောင်နေတယ်ဗျာကာလဒေတာပယောကအကြောင်းသုံးပါညင်ညွတ်မျှတာရင်ဘယ်ကိစ္စအောင်ဆိုအောင်မြင်ပါလိမ့်မယ်မမေပန်ထွာနိုင်ငံဟာကျွန်ုပ်ရဲ့ဘဝဒေတနိုးထီနန်းဟာကျွန်ုပ်ရဲ့အသက်ပန်ထွာဘယင်မဟာကျွန်ုပ်ရဲ့အသက်နှလုံးလို့စိတ်ထဲမှာဒုံဒုံချပြီးတတ်မှတ်ထားတာဒီစစ်ပွဲသာရှုံးသွားခဲ့ကျွန်ုပ်ကိုကျွန်ုပ်အဆုံးစီရင်မယ်လို့အဓိဋ္ဌာန်ပြီးတိုက်ခဲ့တာကျွန်ုပ်ရဲ့အဓိဋ္ဌာန်မှန်ကန်ခဲ့လို့လေဒီတိုက်ပွဲကအောင်မြင်ခဲ့တာပေါ့မှန်ပါတယ်တမူလီမှန်ပါတယ်ဗျဒါပေမဲ့တခုတော့ရှိတယ်နော်အခုလောလောဆယ်အချိန်ဒီမှာစီရေးစီရာကြောင့်ရတိုင်းပြည်ရအချရာကြောင့်ရကျုပ်တို့ရဲ့ပန်ထွာတီဝီဘယင်မရဲ့တက်အန်တွေဟာစိုးရင်ရတယ်လို့ကျွန်တော်မြင်နေတယ်အဲ့တော့မဟာသမန်တမူတမူအနေနဲ့ဘယင်မအနားမှာအမေရာခဆားနေစီခြင်းတယ်ဗျာတရားကိုဝင့်ပြောပြီးဒေကိစ္စကိုပြောသေးလို့ရောက်လာတာမှန်လားပါရှင်
ဒီဘက်တော့သူ့အနာဘုံမီရနေလာတာပါဗျာ။ခန္ဓာအာရဏဓာတ်ကိုပိုင်ပြီးသမထကျင့်စဉ်စိတ်ဝင်လာပါဗျာ။ဘုရားသာသနာထွန်းကားပြန့်ပွားရေးအတွက်သာသနာပြုဖို့ခရီးထွက်လာရင်လည်းဟောဒီပိတ်တလုံးမျိုးကိုရောက်ရှိလာရင်ဖြစ်ပါရှာ။ဘာဒုဘာဒုဘာဒုကျုပ်လည်းပဲဘုရားသာသနာပြန့်ပွားရေးအတွက်လှည့်လည်ဖို့ဆန္ဒဖြစ်ခဲ့ပါလေ။ဒါပေမဲ့ကက်ကရနာတလိကယောနာဆွေးညီလာတဲ့အတွက်အကြောင်းမအောင်မြင်ခဲ့ဘူးရှင်။ရှင်သည်ဗုဒ္ဓသာသနာပြုရမှာလိုအပ်တဲ့ဘက်ကကျွန်ုပ်အနေနဲ့ဝန်ကြီးဖြည့်ဆည်းပေးပါမယ်။အခုလောလောဆယ်ရှင်သည်အနေနဲ့တဲ့ခုအပ္ပလောအခေယကျွန်ုပ်ဤကျောင်းသင်္ကန်းဝိဟာရအမှတ်နဲ့တည်ရင်တုံနေထိုင်နိုင်ပါမလားပါရှင်ရေတိတ်ပြတဟဇာတပစ္စယောမှာဣညာဉ္ညာပစ္စယောဖြစ်ရတာပါတခုနဲ့တခုအစင်းပြေမဲ့ဆိုရင်သူ့အကျိုးကိုအကျိုးအပြန်အလှန်ဆောင်ရွက်နိုင်ကြလားပါတွဲတော်ရဲ့နွားတွေကိုဟောဒီကငမဲကြောင်းနေတာပါဗျာတမနယ်လုံးသူစီကျမ်းမှာရှိနေပါတယ်ဗျာငင်မွန်းတဲလို့ဗိုက်စာလို့ဆိုပြီးတပင်းဟောတပင်းဝင်စားပါတယ်ဗျာတပင်းစားပြီးတွဲတော်ရဲ့နွားတွေကိုသွားကြည့်တဲ့အခါမှာတွဲတော်ရဲ့နွားနီးတွေးရတော့ပါဦးတယ်ဗျာတပည့်တော်ကနီးကြီးရှာပါသေးတယ်ကြံနွားတွေအသင်းကွဲမှာကြောင်းလို့တပည့်တော်သွားရပါသေးတယ်ပြန်လာပြီးနွားဥကိုကြည့်တော့နနီးမရှိတော့ပါဘူးဗျာအောင်တာနေမွန်တက်စနေကြောတော့ဥတကေရေပပတိတောင်အမနေဂျိုင်းသရောတာအင်္ဂဝိဇ္ဇာတွက်ကင်းအရာနွားရှင်ကိုယ်တိုင်ကဒီအချိန်မှာရောက်လာတာဆိုတော့ရရရကောင်းကောင်းပေးလိုက်ဒီညနေနေမဝင်ခင်အချိန်မှာဝါတုတ်လေးတောင်လက်မှာဆောက်အနောက်တောင်တောက်ကထနောင်းသုံးပင်အလဲပင်အောက်ကိုသွားတင့်နွားတွေ့ကျေးဇူးကြီးမားလာပါတယ်ခင်ဗျာလက်ဆွဲတော်ကြီးကိုခဏခေါ်ခဲ့စမ်းမယ်အရှင်မြတ်အမှားတော်ရှိလို့ကျွန်တော်မျိုးကြီးအခါသာဆုံးရှိလာပါပြီခင်ဗျာဆွဲတော်ခင်ဗျာမကူတော့လက်ဆွဲတော်ကြီးနဲ့တိုင်ပင်ဆွေးနွေးစရာရှိတယ်ခွာ။ကျွန်တော်မျိုးကအရှင်မင်းကြီးရဲ့တစ္ဆာတော်ကံလက်ဆွဲတယောက်ပါဗျာ။ဟိုအရှင်မင်းကြီးတိုင်ပင်စရာရှိတာကိုကျွန်တော်မျိုးပွင့်ပွင့်လင်းလင်းတိုင်ပင်တော်မူပါဗျာ။လက်ဆွဲတော်ဟာငါကူတော်ရဲ့အတွင်းလူလုံးမှာဖြစ်နေတာပေါ့။ပွင့်ပွင့်လင်းလင်းတိုင်ပင်ခြင်းနဲ့ခွာ။ငါကူတော်လူကျင်တာပန်ထွာနိုင်ငံလည်းပေါ့။ဘိတ်တို့ထိနေလည်းမဟုတ်စစ်တီရဲမဲ့ဆိုတာလေငါရဲ့တမ်းပြမှာပို့လို့ရှာတယ်အာကူတော်လူချင်းတာဟောဒီအသေးထဲမှာဆွဲမဲ့တန်းတနေတယ်ပန်ထွာပရင်မှမဖြစ်ဘူးမှန်လားပါတန်းရည်ပြည်ဤနေရေးမှာပြည်ရေးထက်ချင်းရေးခက်ဆိုဖြစ်နေပါလိမ့်မယ်ဟိုဒီကိစ္စကိုကျွန်တော်မျိုးကြီးလည်းရိတ်စားမိတာကြာပါပြီခင်ဗျာအရှင်မင်းကြီးကဘုံတော်ညှိရင်စိတ်တော်တည်ရဲ့အရှင်မင်းကြီးရဲ့လူယုံလူဆဲပါဗျာပပဒံတိန်ဒီလောကတံပံပဇန်တိဆိုသူတောင်ကိုတက်ဖြည်းဖြည်းတက်ရပါလေဗျာတချို့မအောင်မြင်နောက်တစ်ချိန်ထက်ကြိုးစားရပါလေဗျာငါမရလို့ရေချိုးပြန်တဲ့ဖြစ်မျိုးလေငါကိုတော့မနစ်သက်
ပန်ထရာကိုရဖို့ကံကြမ္မာကိုအားကိုးတဲ့ဖြစ်မျိုးလေဒါမလိုချင်ဘူးတိတ်တကိုးချစ်ကနေအသေးချင်းထက်ယဉ်ချင်းအပ်လို့ရလာမယ်ပွင့်လင်းတဲ့မေတ္တာတရားကိုပဲငါကိုယ်တော်လိုချင်တယ်ဒီသက်သက်မှာပန်ထရာကိုရဖို့ဘလို့အခက်ခဲပဲရှိရှိငါကိုယ်တော်ရအောင်ကြိုးစားချင်တယ်မှန်လားပါရှင်မင်းပဲခင်ဗျာယောက်ျားဟူကပူရိတတိငိုတမျှမြင်မှာကျေစင်များကိုမနာတဲ့စွတ်လက်မလို့ဘူးတဲ့ဗျာအရှင်မင်းကြီးသာအလိုရှိတယ်ဆိုရင်ပန်ထရာဘရင်မဟာအရှင်မင်းကြီးရဲ့ထိတ်ခုံနေမိဖုရားတနည်းနည်းအခြေချင်းမှာဖြစ်လာမှာပါဗျာစကားခေါ်ရှင်းရှင်းပြောရရင်အရှင်မင်းကြီးအားတည်တာပါဗျာအားတည်တာပါလက်ဆွဲတော်ကြီးရဲ့အားပေးစကားကိုကြားရတာငါကတော့အားတည်ပြီရဲ့ကွယ်ပန်ထွားဆိုရယ်ပန်းလေးတစ်ခွင်ငါကိုယ်တော်လက်လန်းယူလိုက်တာအထူးစီစီတစ်ခုပြုလို့ပါဖြစ်လိမ့်မယ်ပျောက်သွားရဲ့ဒကာတော့ရဲ့လက်စွပ်ကိုအလွယ်တကူပြန်ရှာပြီးတွေ့တာဆိုတော့ကျုပ်လည်းပဲဒကာတော့လို့ဝမ်းမြောက်ဝမ်းသာဖြစ်မိပါလို့ကွယ်အရှင်ရေသိခေါ်တာကြောင့်တကြီးတော်ရဲ့ဇနီးရဲ့လက်စွပ်ကိုအလွယ်တကူရှာလို့တွေ့ပါတယ်ခင်ဗျာအရှင်ရသေးရဲ့ကြရရာကြောင့်တကြီးတော့ခုလိုအောင်မြင်နေတာပါခင်ဗျာ။ तू ခုလိုလျှောက်တင်နေတာရှင်ရသေးကိုကြောက်လို့ထောက်ခံနေတာပါခင်ဗျာ။ရေရရာပစ္စည်းတွေရှာခိုင်းတော့ကတော့တယင်းကြီးရွက်ကရှာသလဲပါသလဲနဲ့အမြင့်မြောက်လျှောက်ပြောနေတာပါခင်ဗျာ။အရှင်ရသေးရဲ့ကြရရာမယုံလို့မဟုတ်ပါဘူးခင်ဗျာ။တကြီးတော်ရဲ့ဇနီးပစ္စည်းမယုံသေးလို့ပညာပေးနေတာပါခင်ဗျာ။ရှင်ကပညာပေးအောင်ဟာရီလက်စုကရှင်းလောက်စာနဲ့လောက်ထားတဲ့လက်စုမှမဟုတ်တာ။ကြောက်မိပါရဲ့အမွေနှစ်ပစ္စည်းရှင်။ gain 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 တော်ကြပါတော့ကွယ်တော်ကြပါတော့တကာတော့ကကျုပ်ရဲ့ရေရရာကိုယုံကြည်ကြတယ်မဟုတ်လားကွယ်မှန်ပါပါဗျာရေရရာကောင်းရင်အလုံးစုံအောင်မြင်တယ်ဆိုတာမျက်မြင်ဒိဋ္ဌပဲမဟုတ်လားဟုတ်မှန်ပါတယ်ခင်ဗျာမှန်ပါတယ်ခင်ဗျာဘိုက်ဒီခင်ဗျာဘိုက်ဒီဘိုက်ဒီဟောလိုက်တဲ့အတိုင်းဒီတပည့်တော်တို့နန်းကြီးကိုတွေ့ခဲ့ပါတယ်ခင်ဗျာအဲ့ဒီတော့တပည့်တော်တို့လည်းသူ့ပစ္စည်းများနဲ့လာခဲ့ပါဦးမယ်ခင်ဗျာအခုလောလောဆယ်တော့အတွေးပါဗျာဘာရသေးဗျာဒါတပည့်တော်တို့ရဲ့လူဝဲပစ္စည်းပါဗျာမှန်လားပါဗျာတပည့်တော်ကငငင်းလူတာပါဗျာတပည့်တော်တို့ပြန်ခွင့်ပြုပါဗျာဟေးကွယ်တပည့်တော်လည်းပြန်ခွင့်ပြုပါဦးခွင့်ပြုတော့သိရဲ့ပညာရက်ဒီမြင့်မြင့်ဒိဋ္ဌတွေ့ရလေရှင်သိကိုပို့ပြီးလေးစားပို့ပြီးအားထားမိပါလေတစ်ဆက်တည်းမှာပဲအကူအညီတစ်ခုတောင်းနေတယ်ဗာများပါလေဗာရက်သိကျွန်ုပ်ကအဘရက်သိရဲ့အရေးအာဝါတာအောင်မှာဒီကူနေရတဲ့သူဆိုတော့အဘရက်သိရဲ့ကျေးဇူးတွေကကျွန်ုပ်ပေါ်မှာအများကြီးရှိပါတယ်ဘလို့အကူအညီများလိုတယ်ဆိုတော့အမြင့်ရှိပါပါလေသူကျုပ်တို့ရဲ့ပိတ်တနိုးနိုင်ငံကိုကိုယ်ပိုင်အာနာကိုယ်ပိုင်အစီအမံအကာအကွယ်တွေနဲ့အုပ်ချုပ်နေတဲ့ပန်ထွာဘရင်မကိုရန်သူအများကထိပါရန်ပြုတ်တိုင်းပြည်ကိုလူကျင်နေကြတယ်ကျုပ်တို့ရဲ့ဘိတ်တနိုမြို့တွေကိုရန်သူများစွတ်အတင်းဝင်းမလာနိုင်အောင်တိတ်တိဝင်ဘေးကြီးဗန္နဝစီတော်ကြီးရဲ့တကူဆွမ်းအားကြောင့်ရန်သူများကစင့်ကလျာဖြစ်ကုန်ကြရတယ်အဲ့ဒီစီတော်ကြီးကိုပိုပြီးတကူတွေစွမ်းအားတွေထက်မြက်လာရှင်ရသည့်ရေရရာအတတ်ပညာနဲ့ထုံမွန်ပြီးတိတ်တိထပ်ပေးလိုက်ရင်ရန်သူတွေဟာပိတ်တနိုးမြို့နာကိုကတ်တောင်ကတ်လာဝန်းမှာမဟုတ်တော့ပါဘူးအဲ့ဒီအတွက်ရှင်ရသည့်အကူအညီပေးပါလားမှန်လားပါဘာရသည့်ကတ်တက်ညွတ်စိတ်ထားဟာသူတစ်ပါးရဲ့ကျေးဇူးတရားတွေကိုပြန်ဆက်တဲ့စေတနာကိုဆုလို့တာပါဘာရသည့်အဲ့တော့အကျွန်ုပ်အနေနဲ့အစွမ်းကုန်စူးစမ်းပြီးစီတော်ကြီးရဲ့မဟိတ်တိတကူကိုတိတ်တိအမျိုးမျိုးတက်အောင်လို့အစွမ်းကုန်ဆောင်ရွက်လိုက်ပါမယ်ဗျာယတိ။ကတိညုတကတဝေကြီးအင်္ဂါနဲ့ညီညွတ်ပါပြီတဲ့။သာဓုသာဓု
သာဓုဘူဘူတို့ဘာအကြောင်းတူများရှိလို့အချိန်ခါမဟုတ်ပဲခါစားဝင်လာကြတယ်မှန်လားပါအေကီထိတ်ကောင်းတယ်ဗျာအရှင်မရဲ့မွေးစားပတ်တင်ဖြစ်တော့သရုတ်ဓမရာစာဘာရသေးဟာမျက်ပြန်နန်းနဲ့မိုးတော့အလင်းရောက်တဲ့အချိန်မှာဘိတ်တနိုးနန်းတော်ကြီးကိုနန်းနဲ့ညီလာခံအမိကြောက်လာမယ့်အကြောင်းသတင်းအထောက်တော်ရောက်ရှိကြောင်းပါဗျာကြောက်လာပါတယ်ဘာရည်တိ။ဒါနဲ့ဘာရည်တိနဲ့တူတူပါလာတဲ့သူတော်စင်ရအောင်ဘသူများပါလိမ့်ဖေ။ဂျီရှင်သည်ရဲ့ဘွဲ့အမည်နာမကတော့စံကြည့်ရည်တိဖြစ်ပြီလေ။ဒီပုဂ္ဂိုလ်ဟာသူ့အနာဘုံမိရသာသနာပြုဖို့ကဏ္ဍကြီးထွက်လာတယ်။သူတော်စင်တူလည်းဖြစ်ပြီလေ။ဒီပုဂ္ဂိုလ်ဟာလောကုတ္တရာရေးရတယ်မကလောကီရေးရပေတင်နက္ခရေရယအစီအမံများကိုလည်းပိုင်နိုင်ကျွမ်းကျင်လာပြီတည်းမီတော်ဒီသူတော်စင်ရှင်ရသည့်ရဲ့စွမ်းပကဟာဘာယတိတောင်မှအမခံဖြစ်ရပါတယ်မီတော်ရဲ့ဘာယတိရကိုရင်းမျက်မြင်များရှိတာတော့ရှင်ရသည့်ကိုလေးစားကြည့်ညုံမိပါတယ်ဗျာအခုချိန်မှာကျွန်ုပ်တို့ရဲ့ဘိတ်တနိုးဌိနှံအပိုင်သိမ်းဆံမြန်းလို့သူတွေရှိနေပါတယ်ဗျာအဲ့ဒီအန်ဒီရီရန်ဆွဲတွေကိုရှင်ရသေးရဲ့စွမ်းမကနဲ့ကာကွယ်ပေးပါအောင်ဗျာမစိုးရိမ်ပါနဲ့ပြီးတော့ဒီသူတော်စင်ကိုနန်းနှင်းကိုပြင့်ဆောင်လာတာလေဒီအရေးကိစ္စအတွက်ပါပဲငါတို့ရဲ့ပန်ထွာနိုင်ငံတော်ကိုဘေးအန္တရာယ်ကင်းအောင်ရန်သူတွေအလွယ်တကူဝင်မလာနိုင်အောင်ဘေးဒီဗန္နဝစီတော်ကြီးကစွန့်ဆောင်နိုင်ပါလေ။ညံ့ညောင်းမြင်ကြီးမလာပါနဲ့ဘာရည်တိ။ဟဲ့တုဒ္ဒအတင်ဘာဖြစ်နေသလဲ။တော်စင်နေရောက်နေတယ်မခန့်လေးစားနိုင်လာကြည်လားဒေါသမကြီးပါနဲ့ဘယင်မဒါဟာဒိတ်သနိုးနတ်မင်းကြီးရဲ့အစေပန်းနတ်တပါးစေခိုင်းနေတာပါဒိတ်သနိုးထီးနန်းအေးကူညီပေးပါလို့ပြောနေတာပါအဲ့အရေးအားလုံးကိုကျွန်ုပ်ရဲ့မနောအာယုံကသိနေပါသောတာအာယုံအရာလဲကြားနေရပါလေပြီမှာနတ်မင်းကြီးလူအကျဖြစ်စေရပါမယ်ဒိဗ္ဗမဟာရှုပညာနဲ့ပန်းချွာနိုင်ငံကျေးဇူးရှာအောင်လို့ကျွန်ုပ်ဆောင်ရွက်လိုက်ပါမယ်လို့နတ်မင်းကြီးကိုရှောက်တယ်ရှောက်တယ်ကဲစေတမန်နတ်သားအသင်သွားလို့ရသူအားရတဲ့ဖေဟာသူတော်စင်ကိုပင့်ဆောင်ပြီးတော့စီတော်ဆောင်ကိုအမြန်သွားကြပါစို့ဖေဟာ<音楽><音楽>
ဟောရီစီတော်ကြီးဟာဘိတ်တနိုးနံမင်းကြီးရဲ့ဒေဝအဋ္ဌိတကူတွေနဲ့တိဋ္ဌိတင်စီရင်ပေးထားတယ်ဒေဝန္တဝစီတော်ကြီးဟောရီစီတော်ကြီးကိုတကူတွေပုံမှုတိုးတက်လာအောင်စံကျစ်သူတော်စင်ကစီရင်ပေးပါကောင်းလားပါကောင်းလားပါ ဘာရည်တည့်ရဲ့စန္ဒပန်ထွာဒေဝီအေဂရီဘယေမရဲ့ဘဝတိတိပို့ပြီးတော့မြန်မာတိုးတက်လာဖို့အတွက်အကျွန်ုပ်တောင်းရောက်ထားတဲ့ဂန္ဓာယီပညာအစွမ်းအစတွေနဲ့ဟောဒီစီတော်ကြီးကိုဒီချက်တိတ်တိတကိုးတွေတိုးတက်လာဖို့အတွက်အစီအမံများပြုလုပ်လိုက်ပါ ထီနန်းမှာအကြီးတန်းခေါင်ချုပ်အတိုင်မန်ခံတတ်တော်ရှိလှုပ်လာခဲ့တာကြာခဲ့ပြီဖြစ်လို့ကျွန်ုပ်စိတ်ထဲမှာဖြစ်ပေါ်နေတဲ့တန်တရားစိတ်ကိုဘုဘုနဲ့တိုင်မြင်ချင်ပါတယ်ပြောပါတမဘုပြောပါအမောင်နဲ့ကျွန်ုပ်တို့ဟာဘိတ်သနုံအေဂရီပန်ထွာဒေဝီပြည်မနာမှာအမြဲခါးစားနေရတဲ့ပုဂ္ဂိုလ်တွေဆိုတော့အားလုံးအေးတူပူမြတ်ပေါ့ပြောပါတမဘုပြောပါဘာရသည့်ထံမှာတဲခုံနေတဲ့ စံကျစ်ယသိကိုကျွန်ုပ်ရဲ့အာရုံထဲမှာတန်တရားဝင်နေပြီ။ဘိုးဘိုးတို့ကျွန်ုပ်တို့ဟာဘယင်မနဲ့ကာလတန်ရှင်ရှင်တွဲပြီးပန်းထွာနိုင်ငံရေရှည်တည်တံ့ခိုင်မြဲဖို့အတွက်ကြိုးစားလာခဲ့ကြတာပါ။ဒါဟုဘုံကနေတိုင်ကနေရောက်လာတဲ့ဒီစံကျစ်ယသိကိုဘယင်မနဲ့ဘာယသိကယုံကြည်မှုများလုံးနေ ช่วยเจ้าพยองตัดตีสุดเลยลูกเจ้าก็ป้องจีมาตีหาราปู่เลยตําหมู่นี่ပြောได้จุเลยบอกว่าตรุธรรมยาซาปั่วกันบ่ยะติบีรีนักขะการามันตยาเด้กั้นกุนตัดเด้ปานทวาบะยินมาเยวิซาบะติเซบาผิดลุ่นอกมาป่าวละเด้ช่วยจาเป็งกั้นยีเพียงหมดติญญาละเด้ตําหมู่นี่เย แกๆมัจจิโรตักปูโรดีสกาดีนี่ยัดจ๋าบ่าเนาะเมนาตะทองเนี่ยจุ๊ดโตตาวินอ่ะနိုင်ငံရဲ့အထုပ်ဘာရည်တင်းเนี่ยပန်းထွားဒီဝင်ဘီမာကြီးတို့စီမံခန့်ခွဲမှုလိုက်ရုပ်ပြကြရုံးမရှိတယ်အဲ့ဒါတွေလည်းအန်တရေကင်းကင်းရန်ဆွေရှင်းကြဖို့တုတ်တူကဖေးမှာကူညီရမှာဟာเนาะစကားရှင်းမကြဘူးလို့ဝေဖန်နေကြပါနေတော့แกလာနေကြည်လာကဝင်ရပါဆိုရေ ပြန်ရောက်လာတဲ့တိကျလူတွေခါစားဖို့အချိုးတော်ဆောင်အောင်ခဲ့တယ်ကဲမောင်မင်းဆောင်ရွက်ခဲ့ပုံများကိုတို့ပြန်စားပါဦးမှန်လားပါရှင်မင်းပြပန်ထရာဘီယမအားကိုတဲ့ဘိတ်သနိုးစီတော်ဘေဒီဘန္နဝဟာမူလအစက
ပန်ထရာဘရင်မနဲ့မောင်နှမတော်ဆက်ခဲ့တဲ့ဗိဒနိုးနတ်မင်းကြီးကဂမ်ဘီယာပညာရပ်တွေနဲ့စီမံထားတဲ့အစီအမံတွေဟာအခုအချိန်မှာအဆုံးသတ်တော့ပါပြီဗျာ။မှန်လားပါ။အရှင်မင်းမြတ်ရဲ့ရွှေစိတ်တော်အလိုအကျကျွန်တော်မျိုးကြီးလေးလာတက်မြောက်ထားတဲ့ဝင်ကန်တရှုပညာတွေနဲ့ဗေဒီဗန္နဝစီတော်ကြီးကိုဖြည့်ဆည်းနိုင်ခဲ့ပါပြီဗျာ။ဝရိယတော်ကိဉ္နာမကိစ္စနာသိစတိတဲ့။အချိန်ရှိခဲ့လုံးလာစိတ်လိုက်ရင်ကိစ္စအဝဝမုတ်ချအောင်မြင်ရပါလိမ့်မယ်ရှင်လန်းရှင်ဗျာ။မှန်လား။ခက်ထန်တဲ့ပန်ထရာကိုတုတ်ပြတ်မှုရင်အခါပေးနေပါပြီဗျာ။ဗိဒ္ဓနိုးကိုစစ်ထိုးပြီးပန်ထရာနိုင်ငံကိုတိမ့်ဖတ်ဖို့အချိန်ရောက်ပါပြီဗျာ။မှန်လားပါ။ဗိဒ္ဓနိုးနိုင်ငံကိုသာတိမ့်ပိုက်နိုင်မယ်ဆိုလျင်ပန်ထရာဧဂရီဟာရှင်လန်းရှင်ဒုတ်တပေါင်းမင်းမြတ်ရဲ့အဂါမဟေတီဒေဝီမိဗျာတပါဖြစ်လာရပါလိမ့်မယ်ဖေဟာအေကံမလွတ်ဖြစ်ရပါလိမ့်မယ်ဖေဟာဘိုးဘိုးတို့အမတ်ကြီးတို့ရှောက်တင်တဲ့စကားတွေကိုငါကိုယ်တော့အားရတယ်ဒါကြောင့်ဗိတ္တနိုးတရေခစ်တရားစစ်ကြောင်းချီးမယ်ငါကိုယ်တော်တိုင်တတ်တော်အတဘာရီလိုက်ပါပြီးတော့အစွမ်းပြမယ်တိတ်ချီဝင်ပြီးဗန္ဓဝစီတော်ကြီးထမှန်တိတ်ချီတန်လိုက်တော့ပန်ထွားပြီးဗိဒ္ဓနိုးမျိုးတိတ်တဆိတ်ဖြက်စီးဖို့ကြံစီသူတွေရောကြောင်ကြောင်တင်းတင်းစခင်းဖို့ကြံစီသူတွေပါစီရော်တန်ကြားလိုက်မုံတိုင်းတန်ကြောင်ဂိုင်းလန့်ပြန်တိုင်းတပါရန်သူပန်ထွားမြေမှာခန္ဓာကြွေကြမြင်အောင်မလာပါထိတ်ကောင်းနေပြာဗိတ္တနိုးနတ်မင်းကြီးရဲ့တကုသရိုးမဟာဓမ္မရာစာဗယသိရဲ့မေတ္တာနဲ့ပညာပန်ထွာဘယင်မရဲ့ဖုံဒီသုံးချက်ညီစွာရှိနေတဲ့ဒီနိုင်ငံကိုတော်ယုံတိုင်ယုံရန်သူတွေဟာလွယ်လွယ်ကူကူနဲ့တော့မကြံစီနိုင်ကြောင်းပါဗျာဟလာပါရာအဂရီယာအာနာဆက်ဟာစကူလိုက်ညီပြင်ကုံစင်အောင်လွှမ်းမိုးနိုင်အောင်ကျွန်ုပ်ဘက်ကလည်းအတက်နဲ့ခန္ဓာကိုစည်ပြီးစစ်မဲ့ရွရတယ်မကနန်းနေကိစ္စအဝဝကိုမလစ်ဟင်းအောင်စောင့်ရက်နေပါလေကျွန်ုပ်ရဲ့အာဂါရဘောင်တွင်းမှာရှိနေတဲ့ဒုတပောင်ကျွန်ုပ်ကိုယ်တိုင်မချေမှုန်းရပန်ထွာရဲ့လူဘဝတတန်ချီနီကုန်ခန်းသွားမှာတနေ့နေ့တစ်ချိန်ချိန်မှာအာနာရှင်တင်းနေတဲ့ဒုတပောင်ဟာဗိဒ္ဓနိုးနန်းတွင်ရမဟုတ်ဘူးဒူးထောက်လာစေရမဟာသမန်ကကိုရံတော်တတ်မှုလေးရာဒူးနဲ့ညီစွာအကျနှုတ်နာမှာထာဝရရှိနေပြီပန်ထွားကတက်တချက်ခောက်လိုက်တင်ကလက်နက်ဖက်မြောက်ဆွမ်းမကောင်ပြပြီမလာပန်ထွာအေဂီတို့ရဲ့ကညမာအရှိတူနေတဲ့ရွေးပါရမီဖြစ်မဲ့မဟာသမန်းမှာဟဲ့ရဲမဲဘာအကြောင်းကြောင့်အရေးတကြီးခစားဝင်လာတယ်ဒီခရတဲ့ဒီပြန်ပဲချောင်းကိုဥပဒေချီတက်လာကြမှာဖေဟာမဟာသမန်းမလာလက်စွမ်းပြဖို့အတွက်အချိန်ကြာအားလုံးစစ်ခင်းဖို့အသင့်ပြင
ချီတလမ်းမှာတုံးမလာနိုင်စီတော်ကြီးကိုတီးလိုက်မြေကြီးရဲ့တုံမှာပေကြီးရဲ့စုံနဲ့ပေလိုက်ကြပြီတော့ဟဲ့ပါဘီခရားဒီနန်းကိုသိမ့်ပိုက်ဖို့တို့တပုံတမများဝမ်းရံထားပါဘီခရားအသက်ချမ်းသာရရှိဖို့အတွက်ဒီနန်းကနေအမြန်ဆုံးဆွတ်ခွာပါတော့ခရားမလာပါဗျာမှန်ကြောင်းပါဗျာဤစကားမှန်ကြောင်းပါဗျာယခုချိန်ခီးကနေကအပြီးထွက်မှသာရင်အသက်ချမ်းသာရရမှာပါဗျာတော်တော့ဘိုးဘိုးတို့ဘိုးဘိုးတို့ကပန်ထွက်စိတ်ကိုစမ်းနေတာလားဟမ်ကျွန်တော်ရဲ့စိတ်ကိုစမ်းနေတာလားတို့တပောင်တက်လို့ငါပရင်မသိချင်းသိသွားပါစေဟောဒီဘိဒနောလမ်းနေကြီးရနေအချက်တော့တပွားမှမခွာနိုင်ဘူးတပွားမှမခွာနိုင်ဘူးမတော်ဘူးဟောဒီဘိဒနောလမ်းနေတခုတော့ကြာရှောင်းနေမှာတော့ကျွန်တော်တက်ခါရောပမာတမောရှိတော့မှလည်းပို့ဖို့လိုရဲ့မတော်ငါပြင်မမတော်နိုင်ဘူးမတော်ဘူးငါတေးရှင်တေးသွားပါစေမတော်နိုင်ဘူးခွလို့တော့မူပါခေါင်ပြခွလို့တော့မူပါဘဘမလိုက်ဘူးလို့ပြောနေတာမလာပါဗျာကျွန်တော်မျိုးတို့ကအနိုင်ရရှိခဲ့ပြီပါဗျာဘိတ်တနိုးတမျိုးလုံးကိုလည်းကျွန်တော်မျိုးတို့သိမ့်ပိုက်နိုင်ခဲ့ပါတယ်အော်ဒါနဲ့
搬出来不行吗？这样我搬出来不行吗？我们进去这帮人，吓得我这里搬出来不行吗？我们就这样吓嘛。对了。这牛肉啊，搬出来第一得开帽子，松手没看来的，苦了南京的烤腊鸡皮了，你看困难多没？南京的多的，那必要谁开？因阿姐们娘，我也背得落天呢。你看的呀，咱那母鸡们没被俺来整的呀，所以没给阿大来养牛的。我那弄大的嘛，我都也大的嘛。哭得起没见人来的屋里，爹呢？妈呢？得要要看那三妈，这样我呀必送我。这是啦，俺那兄弟过来洗吧嘞。你等来接的公司，过天兄弟来的哈，俺们请俺那幺五的，俺们兄弟都无他的嘛，提前嘛，拜托一句别骂，谁顾及你老他？我得把我豆浆塞开那屋子，这弄不好怎么好？我看来生背面路上有么好故事啊？干嘛犹豫他来吧？干嘛多说？这弄不好怎么好？啊，等来看那是第一屋子。原来是这把的。哎，咱俩输赢呢，真是不自由，苦白比谁了。我来么欺骗他们，兄弟要了，真弄那么坑，耽误了嘛的嘛。别闹！
我们在古镇上，等闲来者多。镇上，这路边是个广场，没错，谁可能笑来过来？啊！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 啊
Bana mı verin? Bana! Come on.
ောင်းရင်ကျွတ်တို့ပန်ထွာနိုင်ငံကိုထိုးတောင်မင်းလည်းရောက်သိမ်းပိုက်တဲ့အခါမှာကျွတ်တို့တန်းပြီးပြီးသားတွေဘာတစ်ခုမှထိခိုက်နေအောင်မရှိခဲ့ဘူးနော်။ရောင်းရင်တော့မှအခုမှစဉ်းစားမိတော့တယ်။ကျွတ်တို့ဘယင်မားကိုဖမ်းကြီးခေါ်ဆောင်သွားတာရော။ဩဒါကလေစစ်သုံးဘက်ဖြစ်ခေါ်ဆောင်သွားတာမှမဟုတ်တာ။ဧကနာဘယင်မားကိုသိမ်းပိုက်ချင်လို့သာကျွတ်တို့တန်းပြီးကိုစီရင်စင်တာပဲဖြစ်မယ်။ဩရောင်းရင်ပြောမှာပဲအခုမှကျုပ်လည်းသဘောပေါက်တော့တယ်ဗျာ။ဘယင်မင်းမြတ်ကပန်ထွာဘယင်မောင်ကိုဖမ်းဆီးခေါ်ဆောင်လာတယ်ဆိုပြီးအဆောင်ရောင်ပြည့်နေထားတယ်နော်ဟုတ်တယ်နော်အမဘယင်မင်းမြတ်ကမိဖုရားအဆောင်ရောင်တွေကိုဝူလီသိမ်းပြင်အောင်ထားထားပြီးတယ်ဒါနဲ့ဘယင်မင်းမြတ်နဲ့ပန်ထွာဘယင်မောင်တို့တူညီနေကြတယ်ဆိုပြီးတင်ရောတက်နိုင်ပါမလားအေးဒါတော့အမရေတယောက်နဲ့တယောက်ပေါက်ခွဲမိကြပြီဆိုတော့နောက်တော့တဖြည်းဖြည်းတဲ့သွားကြမှာပေါ့အေးမင်းပြောတယ်လို့ဖြစ်ပါစေငါလည်းဆူတောင်းနေကြလားရပုံမြတ်တာတို့ဒါယစိတ်ဓာတ်ဒုက္ခပြည့်စုံပါဘောနမချင်းမနဲ့နှစ်ကိုကြစကားဆိုလာခဲ့တာပါစကားကိုစဉ်းစားဆင်ခြင်ပြီးမှပြောပါတို့အတင်ရကိုကိုကိုစစ်နိုင်သူဆိုကျွန်တော်ပေါ့ငါလက်ခုပ်ထဲရတုံ့ပြန်တယ်လို့တော့မှောက်ချင်တယ်မှောက်စိတ်ရှိတိုင်းပြောမယ်အလိုရှိတိုင်းစီမံမယ်ဆိုတိုင်းအကျွန်ုပ်သိရင်ကိုရှော့ပေးလိုက်မယ်ဘယ်တော့မှမတွေးပါဘူးဘယ်တနိုးတန်ညို့လို့မီးဟုံဟုံတောက်တဲ့အပူရှိတယ်အကျွန်ုပ်ရှင်နေမှာခုချက်အေးချမ်းနိုင်ကျွန်တော်မရဲ့စိတ်ထားဘယ်လောက်ပြတ်သားတယ်ဆိုတာမပြတ်သေးပါနဲ့။နမရောဟာစစ်ရှုံးသူအနေနဲ့မောင်ဖုရားထံမှာအရကံထူထောက်မှာမဟုတ်ဘူးဆိုတာမပြတ်သေးပါနဲ့။ဒါကြောင့်လဲကျွန်တော်ကိုစစ်တုံ့ပန်းဖြစ်နေတယ်။တည်ခိတ္တရာထိနာကိုခေါ်လာတာဟုတ်ပါဘူး။စัจ जा ရှင်ဘယင်နဲ့စัจ जा ရှင်ဘယင်မတွေအတိတ်ဘဝရေဆက်ကြအောင်အတူတူရွှေလဲတွေ့ပြီးတော့ဘာသာရေးတာနာရေးတန်းရေးပြည်ရေးကိစ္စတွေကိုအတူတူဆောင်ရွက်ဖို့အတွက်တရေခိတရာထိနှက်နဲ့မဝေးကွာလာတယ်ရွှေဘုံသာနန်းကိုလည်းပိတ်တနိုးထိနှက်နဲ့မချအောင်ကြံဆောင်တီးပေးခဲ့တာဗောနမရယ်အမတော်ပန်ထွာစိတ်အေးချမ်းသာစွာနဲ့ခံစားတော့ပါမိကိုနိုင်နာရေစိတ်အစဉ်ကိုအေးချမ်းစေတာတရားဓမ္မဖြစ်တဲ့အတွက်အကျွန်ုပ်စိတ်တည်တည်ငြိမ်အေးချမ်းအကျွန်ုပ်တရားဓမ္မများနာကြားဖို့အတွက်အတင်တို့တော်ပါစီမံပေးနိုင်ရဲ့အကျွန်ုပ်ကိုစီမံပေးပါလို့နမရောရဲ့တွေးခေါ်ရအမတန်မှမမြင်တဲ့တွေးခေါ်ရပါနမရောဒီအချိန်မှာမောင်ဖျားရောနမရောနောင်တန်တရားကောင်းမှုရည်တရားတည်ဆုံးမရနိုင်ကြတာပေါ့ဆုံးပါပဲ
ဒုက္ခတွေနဲ့များနေတဲ့ချိန်မှာဘုရားရဲ့တရားဒေသနာတွေနားကြားရလို့ရှိရင်ပုံရင်းဒုက္ခတွေကကြည်ပြောက်တော့မှာမဟုတ်ဘူးလေ။အဲဒီလိုနဲ့ဒုတပေါင်းပေါ်ထားရှိတဲ့ဘုံမှန်ပွားမှုတွေပြည်ပြောက်သွားတဲ့အခါမှာပန်ထွားဒီဝီဟာကျင်ရတော်ဒုတပေါင်းနဲ့တူသူတို့ကိုးကွယ်တဲ့မဟာတိတ်တယဟန္တာကြီးဟာတွားရောက်ဖူးမြော်ကြပါလေ။အဲဒီခါမှာမဟာတိတ်တယဟန္တာကြီးဟာ၎င်းတို့ရဲ့ပွေးဖို့ပွေးမအတိတ်ဘဝကဆူတောင်းခဲ့မှုများကြောင့်ယခုဘဝ၌ဤကဲ့သို့ဖြစ်ရများနဲ့ကြုံတွေ့ရခြင်းဖြစ်ကြောင်းများကိုရှင်းပြခဲ့ပါ။အဲဒီကမှအချိန်များကြာညောင်းလာတဲ့အခါမှာပန်ထွားဒီဝီ၌သားတော်ဒုတိယမင်းသားကိုထွန်းကားခဲ့ရာသူမင်းသားမှာဘဝအဆက်ဆက်ပါရမီရည်တံမှုရောက်အရှင်သန္ဓသာကရမထီဘွဲ့အင်းနဲ့ဒီဟန္တာကဖြစ်သွားခဲ့ပါတယ်။ထို့အတူပဲမိဖုရားဥမာရဒီဝီသားတော်ဒုတိယဆံမှာလည်းအရှင်သန္ဓတိရိဘွဲ့အင်းနဲ့ဒီဟန္တာတစ်ပါးဖြစ်သွားခဲ့ပါတယ်။အဲ့ဒီယဟန္တာနှစ်ပါးကမိမိတို့ဟာအတိတ်ဘဝကအိဇိကနဲ့ဗလိကဂုံတယ်ညီနောင်တို့ဖြစ်ကြောင်းပြောပြပြီးအတိတ်ဘဝကတုဒ္ဒတနဂီရိဂုံတော်မှာမိမိတို့ဒီထားခဲ့တဲ့သဘာဝတရားဂီရိအားထပ်မံပြုဖြင့်ဒီထားရန်တိုက်တွန်းပြီးကျော်ရှိရာအရာကိုယ်တိုင်လိုက်လာညွန်ပြခဲ့ကြပါလေ။ဒုတပေါင်းဤကရင်နဲ့မိဖုရားများဟာသူတကလာဂုံးတော်ဟာသဘာဝတရားဒီကျော်အားရှာဖွေတွေ့ရှိတဲ့အခါမှာဟာနာအားဤဒိတ်ကိုကြည့်လို့ဒီဒီတော်အတွင်းမှာဘောရမမြတ်စွာဘုရားရှင်ဆံတော်များနဲ့ရှင်ဖျားသုံးသူဝီတော်များကိုပို့ပြောင်းပေးကြတယ ဒုတပေါင်းဤကရင်နဲ့ပန်ထွားဤကီတို့ဟာအခြားသောမိဖုရားများမင်းပိယိတ်တပြားနဲ့အတူတရားအပြည့်အဝဖြင့်တည်ထားကိုးကွယ်ခဲ့ကြပါလေ